အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ print area သတ်မှတ်တဲ့နည်းနဲ့ပတ်သက်ပြီး sharing လုပ်ပေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာလေးမှာစာတစ်ခုခုဖြည့်လိုက်မှာပဲเนาะကျွန်တော်ဒီမှာ BC လို့ရေးလိုက် BC လို့ရေးပြီးတဲ့အခါကျရင်သူ့ကိုကျွန်တော်တို့က command button ကိုအသုံးပြုပြီးလုပ်မှာဖြစ်တဲ့အတွက် developer tab ကိုသွားပြီးတဲ့အခါမှာကျွန်တော်ဒီမှာ control group တွေရပြီးတော့ insert တွေရပြီးတော့ဒီနေရာမှာ command button ဆိုတာရှိတယ်အဲ့ဒီမှာတစ်ချက်နှိပ်ပါနေပြီးတဲ့အခါကျရင် command button ကတော့ကိုထားခြင်းတဲ့နေရာပေါ့ဗျာဥပမာကျွန်တော်ဒီနေရာလေးမှာထားခြင်းတဲ့ဆိုဒီဘက်လေးမှာဒါဆွဲထားလိုက်နေပြီးတဲ့အခါမှာဒီ command button ကိုကျွန်တော်တို့ကနာမည်ပြန်change ခြင်းတဲ့ဆိုဒီမှာ property ကိုတစ်ချက်နေပြီးတဲ့အခါမှာဒီ name ကိုချိန်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ caption ဆိုတဲ့နေရာမှာကိုပေးခြင်းတဲ့နာမည်ကိုပေးလို့ရတယ်เนาะအဲ့ဒါကြောင့်ဒီနေရာမှာ print area ပေါ့နော် print area လို့ပေးမယ်ပြီး enter ခေါက်လိုက် enter ခေါက်ပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့ပြန်ပိတ်လိုက်နေပြီးတဲ့အခါကျရင်ဒါကိုကျွန်တော်တို့ကဘယ်လိုလုပ် VBA ရေးမှာဖြစ်တဲ့အတွက်ဒီ command button ပေါ်မှာ mouse နဲ့တစ်ပတ်ကလေးနှိပ်ပါနေပြီးတဲ့အခါကျရင်ဒီမှာ bright base set ဖြစ်နေတဲ့နေရာမှာကျွန်တော်တို့က bright base ဆိုတာကိုဖြတ်လိုက်မယ်ဒီ set ဆိုတာကိုတည်တံ့ထားမယ်ပေါ့ဗျာနော်ထားမှဖြစ်တဲ့အတွက်ကျွန်တော်တို့အောက်ကိုenter ဒီတိုင်းမခေါက် enter မခေါက်တော့ဒီတိုင်းပဲကျွန်တော်တို့ရေးလိုက်တော့မယ်နော်ရင်းမှဖြစ်တဲ့အတွက်ညညာချက်ထုတ်မှဖြစ်တဲ့အတွက်ဒင်းလို့ရေးမယ်ရေးပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ my data နော် my data ဆိုတော့ကိုပေးခြင်းတဲ့နာမည်လေးတစ်ခုပေးတာပေါ့ဗျာနော်ပြီးတဲ့အခါမှာ SL လို့ရေးပြီးတဲ့အခါမှာ ing rate ကိုကျွန်တော်တို့က my data လို့ပေးလိုက်တယ်နေပြီးတဲ့အခါကျရင်ဒီထဲမှာတကယ်လို့ဖြစ်ပေါ်လာမယ့် error တွေကိုကျွန်တော်တို့ကကြော်ကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ on error result rate ဆိုတာလေးကိုရေးပြရမယ်နော် ER ကပြီးတဲ့အခါမှာ ISUME နော် result rate on error result rate လို့ရေးမယ်ပြီးရင် enter ခေါက်ပြီးတဲ့အခါမှာဒီပေါ်မှာကျင်ညာထားတဲ့ my data ဆိုတာဘာကိုပြောတာလဲနော်ဘာနဲ့ညီလဲအဲ့ဒါကိုကျွန်တော်တို့ဆက်ပြီးရေးမှာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်ဒီနေရာမှာ set လို့ရေးမယ်ရေးပြီးတဲ့အခါမှာ my data နော် my data equal to ဘာနဲ့ညီလဲဆိုရင်ကျွန်တော်ဒီနေရာမှာ application application တော့ပြီးတဲ့အခါမှာကျွန်တော်တို့က import box ကိုပေါ်မှာဖြစ်တယ် massive box မဟုတ်နော် import box ကိုယူမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ import box ဆိုတာကိုရွေးချယ်ပြင်အဲ့တော့ import box ထဲမှာကျွန်တော်တို့ကဘာကိုရေးဘယ်လိုမျိုးရေးချင်တာလဲเนาะကျွန်တော်တို့ထည့်ချင်တဲ့စာသားကိုဒီထဲမှာထည့်ပြီးဖြည့်မှာဖြစ်ပါတယ်အဲ့တော့ import box လို့ရေးမယ်ရေးပြီးတဲ့နောက်မှာခွင့်စားစာပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့က pro mpt ဆိုတာလေးကိုရေးပေးရအောင်เนาะရေးပြီးတဲ့နောက်မှာ column ခံမယ် column equal to ပြီးတော့မှဒီနေရာမှာ double quotation ဖွင့်ပြီးတဲ့အခါမှာအဲ့ထက်မှာကိုရေးချင်တဲ့စာပေါ့เนาะကျွန်တော်ကဒီနေရာမှာ print ထုတ်မယ်ဆိုဘယ်နေရာကိုထုတ်မလဲဆိုတာကိုကျွန်တော်က select သတ်မှတ်ခိုင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ AECD select ပြီးတဲ့အခါမှာ ING rate เนาะ select rate လို့ရေးမယ်ရေးပြီးရင်ကျွန်တော်ဒီမှာပျောက်သွားပြီเนาะဒီဘက်ထဲကိုဆက်ပြီးဆွဲပြပေးမယ်အဲ့တော့ဒီ rate ထဲမှာ double quotation ပြပိတ်ပြီးရင် comma တစ်ချက်ခံပြီးတဲ့အခါမှာ type ကိုရေးမှာဖြစ်တဲ့အတွက် typ type ပြီးတဲ့နောက်မှာ column equal to ဒီနေရာမှာကျွန်တော်တို့က number 8ကိုရိုက်ထည့်ပြရအောင်เนาะnumber 8လို့ရိုက်ပြီးရင် queen ပိတ်မယ် queen ပိတ်ပြီးရင် enter ခေါက်လိုက်အဲဒါဆိုကျွန်တော်တို့ဒီတစ်ကြောင်းမှာရေးလိုက်တဲ့ VBA ပြည့်စုံတာဒါပဲဖြစ်တယ်เนาะဒီမှာပြန်ပြီးတော့ဖြည်းဖြည်းလေးပြန်ပြပေးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါတစ်ကြောင်းပြီးသွားတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကဒီပေါ်မှာ my data ဟာမဖြစ်ဘူးဆိုလို့ချင်းဘာမဖြစ်ဘူးဆိုလို့ရှိရင်သူ့ကိုပြန်ထွက်လိုက်ပါเนาะစသဖြင့်ကျွန်တော်တို့ရေးပေးမှာဖြစ်ပါတယ်အဲ့တော့ is နဲ့ရေးမယ်ရေးပြီးတဲ့အခါမှာ my data is ပြီးတဲ့အခါမှာကျွန်တော်တို့ nothing nothing that is set ပေါ့ဗျာနော် nothing that is set လို့ရေးမယ်ပြီး enter ခေါက်လိုက်enter ခေါက်လိုက်ပြီးတဲ့အခါကျရင်အဲ့ print preview ကိုကျွန်တော်တို့ကကြည့်ကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ my data လို့ရေးမယ် my data တော့ပြီးတဲ့အခါမှာ print preview ဆိုတာလေးကိုရွေးပြရမယ်နော် PIND print preview ကိုရွေးမယ်ပြီးကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုဒါဆိုကျွန်တော်တို့ VBA ရေးတဲ့အပိုင်းကပြီးသွားခဲ့ပြီနော်ပြီးပြီဆိုတော့တစ်ဖက်ကိုကျွန်တော်တို့သွားကြည့်လိုက်အောင်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်နားကိုတို့ပြပေးမယ်နော်အဲ့တော့ဒီမှာ print area ဆိုဒီဘောက design မှုဆိုတာလေးကိုကျွန်တော်တို့ပိတ်ထားဖို့လိုတယ်နော်ဒီကတော့လောဆယ်ဒါဖွင့်လိုက်တာပေါ့နော်ခုနကဆိုကျွန်တော်ကဒါပိတ်နေတာဒီလိုမျိုးဆိုကျွန်တော် design မှုပိတ်နေပြီဆိုတဲ့အခါကျမှဒါကို print ထုတ်မှာပြတော့ print area ဆိုတဲ့ပုံမှာ mouse နဲ့ click ပေးလိုက်တဲ့အခါကျရင်အခုလိုမျိုးကျွန်တော်တို့ဒါ import box လေးပေါ်လာတယ်အဲ့တော့မှကျွန်တော်တို့က print ထုတ်ချင်တာကဘယ်နေရာကိုထုတ်ချင်တာလဲကျွန်တော် print ထုတ်ချင်တဲ့ area ကိုဒီမှာ mouse နဲ့ဖိဆွဲပြီးသတ်မှတ်ပေးရအောင်အဲ့တော့အကုန်လုံးပဲထုတ်ဒါမှမဟုတ်ကျွန်တော်ကဒီပေါ်နာလေးပေါ့နော်ဒီနေရာလောက်ထိပဲကျွန်တော်ထုတ်ချင်တယ်ဆိုတဲ့ကိုထုတ်ချင်တဲ့ area A1 ပြီးတော့ကျွန်တော်တို့ F80 ကိုကျွန်တော်သတ်မှတ်လိုက်တယ်နော်ဒီမှာပေါ်နေတဲ့ဟာလေးပြီးရင်ကျွန်တော်တို့ OK ပေးလိုက်ပေးလိုက်တယ်ဆိုရင်ဒီဘက်ထဲမှာကျွန်တော်တို့သွားကြည့်လိုက်နော်ဒီမှာ print preview တွေကိုရောက်လာပြီးတော့မှဒီလိုမျိုးလေးပေါ်နေမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ကဒီမှာမောင်းနဲ့ဒီဟာလေးကိုအခြေချက်ကြည့်လိုက်မယ်နော်ဒီပုံစံလေးတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်တို့ print ထုတ်ထားတဲ့ area ကိုသတ်မှတ်ပေးသွားတာဖြစ်ပါတယ် Okay ရဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ